ဒီလောက်ကိုလူများစုကတော့တာမန်လိုပဲမြင်ကြပါလိမ့်မယ်အားလုံးပဲမင်္ဂလာပါကျွန်တော်အခုလုပ်နေတဲ့လုပ်ကတော့တောင်ကိုရီးယားနိုင်ငံမှာရှိတဲ့တာဝေတန်ဆဲအောင်ပါပေါ့နော်ကျွန်တော်ညာတိုင်းအလုပ်ဆင်းနေတာပဲဖြစ်ပါတယ်ကျွန်တော်နေ့တိုင်းဒီလိုပဲတာဝေတန်ဘူဖုံးတွေကိုစက်ထဲကိုထည့်လိုက်စက်ကပစ္စည်းပြက်တွေထွက်ရင်ကျွန်တော်ပစ္စည်းတွေဆက်လိုက်ပေါ့နော်ပြီးရင်တော့စက်ကတခုအဲရာတက်ရင်ကျွန်တော်အဲဒီစက်ကိုပြင်လိုက်နေပဲကျွန်တော်ရဲ့အချိန်တွေကိုအသုံးပြုနေခဲ့ပါတယ်တချို့လူတွေကတော့ဒီအလုပ်ကိုတာမန်အလုပ်တစ်ခုလိုပဲမြင်နိုင်ပါတယ်ဒါပေမဲ့လို့ကျွန်တော်တို့ကတော့ဒီအလုပ်ကကျွန်တော်ရဲ့အိမ်မက်တွေစီကိုသွားနေတဲ့လှစ်ကလေးတစ်ခုလိုပါပဲညာတိုင်းအလုပ်လုပ်နေရတာပင်မလားဆိုတော့သိပင်မှန်တာပေါ့ဗျာကိုအိတ်ရှင်နေတဲ့အချိန်မှာအလုပ်လုပ်နေရတယ်ကိုသိရှိရတဲ့ကိုယ့်ရဲ့မိသားစုတွေရဲ့အဝေးမှာနေရတယ်ဆိုတော့ပင်ပန်းတာပေါ့ဒါပေမဲ့လို့ဒီပင်ပန်းမှုတွေကိုတော့ကျွန်တော်အချိန်ဖြုံးနေတယ်လို့တော့မထင်ပါဘူးဘာလို့လဲဆိုတော့ဒီနေ့ရတဲ့လောက်ခလာစားကဒီနေ့အတွက်ပဲမဟုတ်ပါဘူးကျွန်တော်ရဲ့မနှက်ဖန်တွေအတွက်အရင်နေ့တစ်ခုဖြစ်လာနိုင်ပါတယ်ပြီးတော့ကျွန်တော်မှာယုံကြည်တာတစ်ခုရှိပါတယ်အလုပ်လုပ်တာကတော့ဝင်ငွေရှာဖို့ပါဒါပေမဲ့လို့ရလာတဲ့ဝင်ငွေကိုမှန်ကန်ကန်နဲ့စုဆောင်းပြီးတော့ရင်းနှီးမြှုပ်နှံနိုင်မှသာဘဝကတဖြည်းဖြည်းနဲ့တိုးတက်ပြောင်းလဲလာမှာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီနေ့လဲကျွန်တော်ပြင်ပန်းနေပေမဲ့အပြုံးမပြတ်ဖက်နဲ့ဆက်လက်စူးစမ်းနေပါတယ်။ဒီနေ့မှာတော့ဒီစူးစမ်းမှုတွေကတော့အဓိပ္ပာယ်ရှိလာမယ်လို့ယုံကြည်ပါတယ်။